ပါပဲကိုသားနဲ့သဘောမတူတာပေါ့ရိုင်းဆိုင်နေပေါ့အဲ့လိုရောသူ့ဆက်အပြိုင်ပေါ်လာတာပေါ့နော်အဲမနိစေမနိစေနောက်တယောက်ပေါ့ကျွန်တော်မောင်စစ်ပေါ့နေရကဘလို့လေစာနဲ့လာပြောနေတာလေအကဲကစင်ဒီကိုဘာလို့လာမှာလဲစင်ဒီအဲနိုင်ရကိုပြန်ပေါ်လာမှာပေါ့စင်ဒီကိုနိုင်လေတော်တော်လိုချင်းကြတော့အဖေကိုပြန်ဖားရတာပေါ့စင်ဒီနဲ့ရိုက်တဲ့ကမိုးတွေကရွာနေတဲ့အချိန်မှာပြန်ရက်လိုက်မိုးရွာချလိုက်ပြန်လာလိုက်ပြန်ပြေးရတာအချိန်မသေးဘူးလေရိုက်လိုက်အဲ့လိုမျိုးစင်ဒီနဲ့ကတော့ဘယ်လိုပုံစံလေးတွေလာဦးလဲအများကြီးပဲနော်ကျွန်တော်စင်ဒီကတော့အငြိမ့်သိမ့်မပါကျွန်တော်တကယ်အဲ့လိုအော်အော်ဟစ်ဟစ်ပါပဲကျွန်တော်စင်ဒီတော်တော်များများဒီဘလို့တွေးခေါ်နေတဲ့ဇာတ်ရည်လာပြီဟုတ်ချောက်ဒီမှဖြစ်ပြီးတော့ခုသားသမီးနာကျင်တော်ကြည့်ရလို့သူတော်ပါတော့ကာရက်တာကိုစီးပိုးနိုင်တယ်လေသူဒီဇက်ပေါ်မှာသူအကောင်းဆုံးလုပ်နိုင်လို့သူဒီလိုမျိုးနေရာတနေရာရတာပေါ့နော်ဟိုပြိတက်ကဲမုံညင်းကိုခံတာမုံညင်းဆိုတော့ကြိုက်လို့မုံတာအမှန်တော့ကြိုက်လို့မုံလို့ဆိုဒီဇက်ထဲမှာသူဘယ်လောက်ဒီအာယုံစိုက်တာလဲဆိုတာသိတာတော့အကြည့်ရလေဟုတ်နောက်ပိုင်းမှာကျတော့သူနဲ့အစုံမှာကျတော့ကိုပါပြိုင်ပြီးကြမ်းတာဟုတ်တယ်ကိုပါပြိုင်ပြီးတော့ကြမ်းတော့မှာကျွန်တော်အစင်းနေရာလို့အငိမ့်တာတိတ်မပါနေရာကဘလို့လေစာနဲ့လာပြောနေတာလေနိုင်ပါပဲကိုသားနဲ့သဘောမတူတာပေါ့ရိုင်းဆိုင်နေပေါ့အဲ့လိုမျိုးသူ့ဆက်အပြိုင်ပေါ်လာတာပေါ့နော်အဲမနိစေမနိစေနောက်တယောက်ပေါ့ကျွန်တော်မောင်စစ်ပေါ့မောင်မနိစေဆိုရင်ထပ်ပေါ်လာနောက်တယောက်အဲ့ကြမှာသူ့ချုပ်ပေးရတာအစင်းကြီးကိုဖိုက်နေတယ်လေသူတို့အဲ့လိုဇက်ကိုလေသူတို့အပြိုင်လေးထည့်ပြီးတာလေအဲ့ဒါမှလည်းဇက်ကကြည့်ရတာရသာရှိမှလေပရိသတ်ကလည်းဒေါသထွက်လာအစင်းကြီးကိုပေါ်အပြိုင်တယောက်ပေါ်လာပြီပရိသတ်ကဝမ်းသာကြအမလေးလားစင်းကြီးကိုနိုင်တဲ့လူတော့ခုချိန်မရှိသေးဘူးမနိစေတော်နေလာငါလာပြီနေလာဆက်တော့နောက်ပိုင်းဇက်တွေမှာစင်းကြီးကိုနိုင်လာကြတော့အဲနိုင်ရကိုပြန်ပေါ်လာမှာပေါ့စင်းကြီးကိုနိုင်တယ်တော်တော်လိုချင်းကြတော့အဖေကိုပြန်ဖားရတာပေါ့ဒီတရားဝင်နေနဲ့မင်းမေတယောက်ထွေးပဲငါချစ်ပြလာတာပဝင်းကြီးတစ်ခုလုံးသက်လောကလုံးမှာအိမ်တော်ကြီးကံကောင်းနဲ့ခင်တီလေးဆိုပြီးဂုံနဲ့တွက်နဲ့စီးတဲ့ကပြင်းနဲ့ငါသာထားပေးတယ်ဟိုဇက်တစက်ကြီးရဗျာဟိုဥမာပြပြပြိသက်ပူစိတ်ဝင်စားတယ်ဆိုတာဒီလိုပါဟိုဒီလိုမျိုးတွေပြောပြီးတော့တန်ရှင်ယူပြီးတော့ရိုက်တာလည်းမဟုတ်ဇက်ဇက်လန်းတစ်ခုကအနေအမြင့်တက်ကြတယ်မှာခုံဆွနေမှာလေဇက်အိမ်တစ်ခုလှုပ်ခတ်နေမှာလေပြိသက်ကစိတ်ဝင်စားမှာဟုတ်အဲဒီတိုင်းကြီးပဲဗျာဟိုဟိုဘက်မိပါလေချမ်းသာဒီဘက်မိကကြာလေအချိန်တန်တဲ့သဘောကြည့်ကြရယူကြရယ်ကလေးမွေးကြရယ်ဒီလောက်ဆိုရင်တော့ရွေးကြည့်တော့မှာတော့ဟုတ်တယ်ဟုတ်အဲအဲ့လိုမျိုးပေါ့အဲ့လိုမျိုးခဲခါကြတော့ဒီပရိသတ်ကလည်းဒီလိုအလောင်းနေအဲနည်းနည်းအဲ့လိုစိတ်ကိုခုံမဲ့ဟာမျိုးတွေကြောပုံစိတ်ဝင်စားတာပေါ့အဲ့ဒါကပရိသတ်ကအဲလက်ရှိအဲအနေထားကလည်းသူတို့ကလည်းဇက်အိမ်ခိုင်မှလည်းကြည့်ကြရယ်ပုံတမ်းမျိုးလေဟုတ်အမှတ်တရတော့အများကြီးပါပဲအကုန်လုံးပညာနဲ့အလိုတိုင်ပင်နဲ့အဲဒီလိုလောက်ရမယ်ဒီလိုရရမယ်ဒီလိုဇက်ဝင်ကန်းလေးတွေဆိုတော့ပြပညာလည်းအိုက်တီကောင်းတယ်လေအစ်စ်ဆိုပေမဲ့လည်းလောက်အိုက်တီကောင်းတယ်မင်းသားဆိုတော့သူနဲ့လှုပ်လှုပ်ရတာတကယ်အရန်အာယုံစိုက်တာပြသူစကားဝဲလာတယ်နော် तू ကဝဲတယ်နော်ပြမနေစကားဝဲတယ်ရိုက်တော့မဝဲတော့ तू ကအဲ့လိုပညာစူးစားတယ်အဲ့လိုမျိုးပါကားထဲမှာအကုန်လုံးပါပဲဟိုဟာတို့ပေါ့သွတ်ဆက်တို့ရောသူဆက်ဆိုလဲသူကာရက်တာနဲ့သူအပိုင်လောက်တာလေအကုန်လုံးမှာပဲအကုန်လုံးသူ့ရဲ့အဲကြာရကာရက်တာမှာအကောင်းဆုံးလုပ်နိုင်ကြပါတယ်ဟုတ်ဒီကမှာဆိုလို့ရှိရင်နည်းနည်းပေါ့စကလုတ်တော့ကီတွေကအစဒါအကိုတို့ဟိုကဘယ်လိုပုံနဲ့လွတ်နေတဲ့အချိန်မှာစင်စာဖြတ်ရလောက်ရဲ့ဒီအခန်းနေလို့ဒါရှိရနော်အဲဟုတ်တယ်စင်စာအင်ပေါ့ဝါတာပေါ့ကျွန်တော်ပြောတဲ့စကားတွေမိမကိုကျွန်တော်လှမ်းရိုက်လိုက်တဲ့ကအဲ့လိုမျိုးကောင်းမဆိုအဲ့ခါစင်စာဖြတ်သွားတာအဲ့လိုလှမ်းပျော်ပြီးရိုက်လိုက်တဲ့အစင်ဆိုတော့အဲ့မအကျုပ်စကလုံးလေးကြတော့လေဟိုနည်းနည်းကြမ်းတမ်းတာလေပါမဒါပေမဲ့လက်ရှိမှာတော့အပြင်မှာဖိလိဖိတာရှိတဲ့ဒီစကလုံးလေးပါလေ3လ3လရှိစုံတယ်ဒါပေမဲ့ပရိသတ်ကိုချပြလို့ဒီစင်စာလူကြီးတွေကမသိတဲ့စကားတွေတော့ဖြတ်တောက်ခိုင်းတာလေပါမှာပေါ့ဟုတ်အဲ့ကိုရယ်ဆိုလို့ရှိရင်ကိုရယ်အရင်ရောအဲ့လိုဇလန်းနွဲမျိုးမှာပေါ့ဒီလိုမျိုးတော့ကီနဲ့ရိုက်ကြည့်လားရိုက်ဖူးတယ်အများကြီးပဲလေကျွန်တော်ဆိုအများကြီးပဲနေကားတွေဆိုအများကြီးရိုက်ဖူးတယ်ဟိုတော့ဗီဒီယိုတွေလည်းရိုက်ဖူးတယ်အဲအခုတော့နည်းနည်းလေးပေါ့ဟိုစင်စာနည်းနည်းလေးဒီအရှိမှလည်းအရင် online ပေါ်မှာလည်းပုံမှန်40တွေရိုက်တာတွေအများနေတော့စင်စာလည်းပြန်ပြီးတင်ကျက်လာတာပေါ့ဒီ site effect တွေကတော့ရောက်ရောက်လာတာလေးရုပ်ရှင်ဘက်ကိုပါအဲ့လိုလေးပေါ့အဲ့ဒီချို့ music video တွေပောက်ကြရတယ်ပောက်တက်ကြရတယ်ငါချင်းဆဲလူဆဲရင်လူသိတယ်ငါချင်းငါဒီကောင်ဘယ်ဘယ်နှစ်ယောက်ဝိုင်းဆဲမလဲလူသသိန်းလောက်ဝိုင်းဆဲငါချင်းပို့တည်ဆဲစေဆိုတော့အလွဲတဲ့အတူတွေလေးအဓိပ္ပာယ်မရှိဘူးအနုပညာဆိုတာပရိသတ်ကကိုယ့်ရဲ့ဒီ command နေအကုန်လုံးက back command ဖြစ်နေတဲ့ဆရာဒီသချင်းတစ်ပုတ်ကဘယ်လိုမှမကောင်းနိုင်
ပြီးအဲ့ဆိုတော့လည်းကြီးလာလေခொနည်းတစ်ပတ်ပြင်ဘုံကြီးလာတော့အခုလည်းနားထောင်ကြည့်လေရှိတော့လားမရှိဘူးလေဟုတ်တယ်ဟုတ်ဒါပါပဲအဲ့ဒါအဲ့အလွဲအတွေးတွေကိုပြင်ရမယ်ကိုတချင်းတစ်ပုတ်ရိုက်လိုက်တယ်မလားဘယ်အချိန်ကြည့်ကြည့်ဟိုးနောင်တစ်ချိန်ကိုအသက်တွေကြီးွားလို့60 90ကိုရဲ့နောင်လာတော့ဒါမြေးတွေကကြီးကြီးကြဩဒါအဖိုးတို့ခက်ကဒီလိုရိုက်ခဲ့တယ်ဆိုတော့ကိုတမိုင်းချောင်းကိုပြန်ပြတဲ့အခါမှာတန့်ရှင်းနေတာကောင်းတယ်ဒီတချင်းတွေအားစအော်အဲ့အဖိုးတို့ခေတ္တကဒီလိုဆဲဆိုပြီးတော့မှနာမည်ကြီးလာဆိုတော့ကို့အသားသမီးကို့မြင်းမြားစားဒီဟာကို့အထင်သေးလာပါမယ်လေဒီလိုမျိုးတွေပေါ့အဲ့အတွေးတွေဖျောက်ကြမယ်ဒီခဏတစ်ဖြုတ်နာမည်ကြီးလာတာတွေဘယ်လိုင်းရပဲလာလာတစ်တော့ရပဲလာလာဟိုကိုဖန်နီရပဲလာလာဟိုအကုန်လုံးပေါ့နော်ဟိုဟိုဘလို့နီးမျိုးစုံနဲ့ဒီနီးမျိုးပြဘလို့ပဲလာလာကိုရောက်လာပြီလမ်းကြောင်းမတစ်ခုရောက်လာပြီကိုတံပိုးထားရမယ်အဲကိုလှုပ်တဲ့ဒီအနုပညာအလုတ်ကဘလူပရိသတ်ကိုအကောင်းဆုံးခြားပြနိုင်အောင်စူးစမ်းရမယ်တော့ပုံမှန်၄၀လောက်လူတကာဆဲမှငါတိမယ်ငါ့ကိုကြော်ညာတွေအပ်မယ်ဟောငါ့ကိုလူတွေသတိထားမိမယ်ဆိုရဲအဲ့အတွေ့ပုံမှန်၄၀အတွေ့တွေတော့ဖျောက်ကိုဖျောက်ကမယ်အဲ့ဓာတွေရှိနေသေးတော့စူးစမ်းသေအောင်စူးစမ်းလဲကျွန်တော်ပြောရဲတယ်မအောင်မြင်သေအောင်စူးစမ်းလဲအဆိုတော့ဖြစ်မလားခொနည်းရဲ့တပတ်ဒါတွေပြင်ပို့ပြီးတော့ဖြစ်မလားဒါကျွန်တော်ပြောရဲတယ်အဲ့တော့ကောင်းမွန်တဲ့လမ်းကြောင်းပေါ်ပဲရှောက်စီခြင်းနဲ့အမှုပညာလုံးလုံးပရိသတ်ကိုတူတန်တဲ့အမှုပညာကိုပဲခြပြစီခြင်းနဲ့အဲအဲ့လိုတွေဖြစ်နေတဲ့ဟာကိုအဲ့ရအောင်မြောက်ထိုးပင်းကောအဲ့လမ်းလွဲအောင်လိုက်လုံနေတဲ့ဒူတွေကိုလည်းပပြအောင်ကျွန်တော်တို့ကလောက်ကမယ်အဲ့ဒါကြီးဝိုင်းဝန်းပြီးတော့ပဲပပြအောင်လုံမလဲဒီအမှုပညာလောကကဟိုတန့်ရှင်းလာမယ်ပရိသတ်ကလည်းထင်ကြီးလာမယ်ဟုတ်တယ်မလားအကူကအမှုပညာလို့ခေါင်းစဉ်တက်လိုက်တာဟိုဂရင်မော်ရောက်သွားလဲဟိုဘော်ရောက်သွားလဲဒီဘော်ရောက်လာပောက်ပန်းလေးစဲရိုက်လိုက်ခင်လှုပ်ရိုက်လိုက်ဟာအမျိုးစုံတွေရိုက်တာဟို AC စံစံတွေရိုက်လိုက်ဆိုတော့အဓိပ္ပာယ်မရှိဘူးလေပရိသတ်ကိုဟိုစိတ်ဝင်စားအောင် attention ယူပြီးတော့လိုက်ပြီးတော့ဒီလိုပြောဒီလိုဆဲတိလာမယ်ဆိုတော့အတွေ့အဲ့ပောက်ပန်းလေးစဲခေါင်းထဲမှာရှိတဲ့အဲ့ဒီငယ်တဲ့ရောက်နေတဲ့အဲ့အတွေ့တွေကိုဖျောက်ကြမယ်အဲ့ဒါတွေမဖျောက်သေးရတော့ဒီဂီတလောကလည်းတိုးတက်လာမှလည်းမဟုတ်ဘူးအမှုပညာလောကလည်းရောက်လာမှလည်းမဟုတ်ဘူးဂီတလောကလည်းရောက်လာမှမဟုတ်ဘူးအဲ့ဒါကိုတွေးစီခြင်းနဲ့အခုအစ်စ်တွေဝင်လာတဲ့ကလေးတွေအကုန်လုံးအဲ့လိုပေါ့အဘိဓေပရိသတ်တွေတယောက်ချင်းစီမကြမ်းအဲတကယ်ကျေးဇူးတင်ပါတယ်ယင်ထဲကနေလိုက်လိုက်လဲလဲကျေးဇူးတင်ပါတယ်အဆဆရာလဲကျူဆိုက်ကြပါအားလုံးနှစ်သက်မှာကိုစိတ်နှပြချမ်းသာချမ်းသာပါစေဘေးရန်အပေါင်းမှလည်းကင်းရှင်းပါစေအဆဆရာအားလုံးလည်းအဆင်ပြေပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်အားလုံးကိုစိတ်နှပြချမ်းသာချမ်းသာကြပါစေ